မင်္ဂလာပါရှင် 1 minute english with starfish မှာကြိုဆိုပါတယ်ဒီမှာကတော့ Hazel ပါဒီနေ့သင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ informal english နဲ့ formal english ကြားကကွာခြားတဲ့အသုံးအနှုန်းလေးတွေကိုဗဟုသုတဖြစ်နေသင်ဆက်ပေးမှာဖြစ်ပါတယ်ကဲဒါဆိုရင်စလိုက်ကြအောင် informal formal ask inquire ask for request book reserve check verify get receive ကဲဒါကတော့ informal english နဲ့ formal english ကြားကတူညီပေမဲ့ကွာခြားတဲ့အသုံးအနှုန်းလေးတွေကိုဗဟုသုတဖြင့်လည်းတင်ဆက်ပေးလိုက်တာဖြစ်ပါတယ်အခုလိုမျိုး English နဲ့ပတ်သက်ပြီးဗဟုသုတရအကြောင်းအရာလေးတွေကို1 minute English with Starfish အစီအစဉ်လေးကနေအပတ်စဉ်တိုင်းတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ Hazel တို့ရဲ့ Starfish Education Page ကို Like and Subscribe လုပ်ထားလို့မေးပါနဲ့နော် See you bye bye